ကျွန်တော်ရဲ့မိတ်ဆွေများလိုမေမင်္ဂလာပါခင်ဗျာ။ဘောင်မီဟော်ရာ channel လေးကနေဇလံကောင်းလေးတွေကိုတင်ဆက်ပေးဖို့အချိန်ကစရလို့လာပြန်ပါပြီ။ဒီနေ့တင်ဆက်ပေးမယ့်30မြို့မကြီးကုန်းရက်ကွက်မှာမြောက်ဘလူးဝင်စားတဲ့ကလေးငယ်လို့အမည်ရတဲ့လူဝင်စားဖြစ်ရမှန်ဇလံကောင်းလေးကိုတင်ဆက်ပေးမှာဖြစ်လို့ခံစားနားဆင်အောင်ပေးကြပါဦးခင်ဗျာ။လူဝင်စားမြောင်ဘလူးလေမဆန်းတွေကပိုက်နာလာသဖြင့်စေယုံကိုခေါ်လာခဲ့ကြပါတယ်။တာဦးမို့ခင်မွန်းဖြစ်သူကိုရဲမြင့်ကမဆန်းတွေမွေးရဖွားရခံမကိုစိုးရိမ်နေပါတယ်။မဆန်းတွေရဲ့မိခင်ဒေါက်တာကသမီးဖြစ်သူရဲ့ဘေးမှာနေပြီးတော့အော်ပီစကားပြောနေပါတယ်။အိနေချင်းမိမများကလည်းစေယုံကိုလိုက်လာကြတယ်။မဆန်းတွေကအန်ကိုတင်းတင်းကြိတ်ထားရင်းနဲ့ဝေဒနာကိုခံစားပြီးတော့ညညနေရှာပါတယ်သမီးစိတ်တင်းထားပါ၏ဒါအမေတို့မိန်းမသားတွေမလွဲမသွေခံစားရမယ်ဝေဒနာပဲမကြခင်မောင်လူလောကကိုရောက်ရှိလာတော့မယ်ရင်သွေးလေးရဲ့မျက်နှာကိုမြင်တွေ့လိုက်ရတာနဲ့ဝေဒနာအလုံးကပြည့်ပြောက်သွားတာပဲသမီးရဲ့ဘလောက်ပင်ပန်းပန်းအတင်းထားနော်သမီးမဆန်းတွေကမျက်စိကိုစုံမိတ်ထားရင်းနဲ့ညညနေပါတယ်ဆရာဝန်ဆရာမများကလည်းမဆန်းတွေကိုလာရောက်ကြည့်ရှုပြီးတော့အားပေးကြပါတယ်ယောက်ျားဖြစ်သူကိုရင်းမြင့်ကမိဘကန်းရဲ့ပြင်မပေါင်းဟိုဒီခောက်တုတ်ခောက်ပြဲရှောင်းရင်နဲ့မဆန်းတဲ့အတွက်စုပ်ရင်နေရှာပါတယ်။အော်မလေးအမေရဲ့နားလိုက်တာ။တမီးအတင်းထားမွေးတော့မယ်။အေးအေးအတင်းထားအတင်းထား။တမီးရဲ့မွေးပြီမွေးပြီအဲယောက်ျားလေး။မဆန်းတွေကပင်ပန်းနွဲ့နေမှုများကြောင့်အိပ်ပျော်သွားရှာပါတယ်။မောင်ရင်းမြင့်ယောက်ျားလေးမွေးတယ်ဟဲ့။ယောက်ျားမဖြစ်သူဒေါက်တာရဲ့စကားကြောင့်ကိုရဲမြင့်မျက်နှာဝင့်လက်သွားပါတယ်ဒေါက်တာကမြေပြည့်သူကိုကြည့်ပြီးတော့မျက်နှာကတုန်တုန်ပုံပုံဖြစ်သွားတယ်အိနေချင်းမိမများကကလေးကိုတလဲသူတို့ချင်းချင်းတယောက်မျက်နှာတယောက်ကြည့်ပြီးတော့သူတို့သူတို့တွေနဲ့ကြည့်နေကြပါတယ်သူနာပြုဆရာမများကကလေးကိုအနီးနဲ့ပတ်ပြီးတော့မဆန်းတွေရဲ့ဘေးမှာချထားပေးပါတယ်မဆန်းတွေကသူ့ရဲ့ဘေးမှာသားလေးရဲ့မျက်နှာကိုကြည့်လိုက်တဲ့အခါယင်းထဲမှာစွန့်နစ်သွားရပါတယ်သူသားလေးရဲ့မျက်နှာကလူတယောက်ရဲ့မျက်နှာနဲ့မတူဘဲမြောက်တကောင်ရဲ့မျက်နှာလိုလိုအလွင်ရုပ်ဆိုးလွင်လာပါတယ်။ကောင်းကပြတယ်။နှစ်ဖူးပြင်ကကြည့်တယ်။ခြေစစ်လက်စစ်ကတူတောင်ပါတယ်။ပုကွက်ကပုံစံ။ရင်သွေးငယ်ရဲ့မျက်နှာကိုအတိအကျကြည့်မိတော့မှလူကြီးတဦးရဲ့ရုပ်လက္ခဏာကိုတရေရေမြင်အောင်လာမိတယ်။ငါသားလေးမျက်နှာကမြောက်ဘလူးရဲ့မျက်နှာနဲ့တူလိုက်တာ။မဆန်းတွေရဲ့စိတ်ကတုံလို့ချောက်ချသွားရပါတယ်ယင်းထဲမှာလေးလေးပင်သွားကြတယ်ဒေါက်တာကတသမီးမဆန်းတွေရဲ့မျက်နှာကိုအကဲခံနေပါတယ်မေရဲ့သားလေးမွေးလို့ဝမ်းသာတယ်လို့ဖြစ်မိပေမဲ့သားလေးကကိုထွေးရဲ့မျက်နှာနဲ့ခန္ဓာကိုယ်ပေါက်စကားစားတူညီနေတော့သမီးယင်းထဲမှာမကောင်းဘူးရုပ်ကလည်းဆိုးလိုက်တာမြောင်ဘလူးလေးတိုင်းပဲမဆန်းတွေကပြောရင်းနဲ့မျက်ရည်ဝေလာကြတယ်ကိုထွေးကိုရုပ်ဆိုးလွင်းလို့မြောက်ဘလူးလို့ခေါ်ကြခြင်းဖြစ်ပါတယ်ဒီကလေးကလူဘဝလူကြောင့်ကိုဘာမှနားမလည်သေးဘူးကိုထွေးကအမေတို့မိသားစုပေါ်မှာဘယ်လောက်ဒုက္ခပေးခဲ့ရဲဆိုတာသမီးအတီဆုံးပဲကိုထွေးကိုမိသားစုအလုံးကစိတ်နာနေကြတာကိုထွေးဆိုတဲ့နာမည်ကိုခေါ်သံတော်ကြားချင်ကြတာမဟုတ်ဘူးဒါပေမဲ့ကန်တရားရသမီးရဲ့ရင်သွေးလေးဖြစ်လာတာကိုဘလူးလို့အပြည့်ယူလို့ရမလဲတတဝါတစ်ခုကန်တစ်ခုလိုပဲတဘောထားတော့မှာပဲသမီးရဲ့သမီးကိုဝင်မဆောင်ခင်တုန်းကအမိကိုပြောပြဖို့တယ်နော်။ဟုတ်တယ်။ခြံဝင်းထဲကိုဝင်လာတဲ့ကိုထွေးကိုမြင်တာနဲ့မဆန်းတွေရဲ့မျက်နှာကထက်ထန်သွားပါတယ်။ကိုထွေးကလှေကားတဲ့အချိန်အိမ်မော်ကိုတက်လာခဲ့တယ်။မဆန်းတွေကကိုထွေးအိမ်မော်ကိုတက်လာတာကိုမြင်ပေမဲ့မသိတယ်လို့နေပါတယ်။ကိုထွေးကအိမ်ရှိအစ်မထိုင်ချလိုက်တယ်။မဆန်းတွေကကိုထွေးကိုကြောက်ခိုင်းပြီးတော့တပြက်စီလဲနေလိုက်ပါတယ်ကိုထွေးရဲ့တရွေးမျိုးချတန်ကိုမဆန်းတွေကြားလဲရတယ်ညီမလေးကိုထွေးကတူတူညီညီလေးခေါ်လိုက်ပါတယ်မဆန်းတွေကဘာမှမကြမ်းမိတယ်လို့မျိုးတပြက်စီကိုမိဖို့ကြောင့်ဘက်ကိုလှည့်သွားပါတယ်ညီမလေးကိုထွေးကအတမ်းမြင့်ခေါ်တယ်မဆန်းတွေကအန်ကျိထားရင်းနဲ့နောက်ကိုလှည့်ကြည့်တယ်မဆန်းတွေရဲ့မျက်ဝင်းအိမ်ထဲမှာမြည်ရည်ရေဝဲနေပါတယ်
ကိုထွေးကမဇန်တွေကိုတောင်းပန်တဲ့ကြီးများနဲ့ကြည်နေပါတယ်ကိုထွေးဘာလာလောက်တာလဲမဇန်တွေကခက်ပြက်ပြက်တန်းနေမိတယ်ကိုထွေးရဲ့မျက်နှာကအောင့်ငယ်တဲ့အောင့်ငယ်တဲ့အတွင်းကိုစောင့်သွားပါတယ်ညီမလေးငါနေနဲ့လာနေခြင်းလို့ကိုထွေးရဲ့တန်းကတုံညင်နေပါတယ်ကိုထွေးကိုလက်ခံစကားပြောပြနေတာကိုအင်းကြီးချင်းများကမဆန်းတွေကိုပြစ်တင်စကားဆိုကြမိမှာမလွဲမသွေဖြစ်နေပါတယ်ဒီကောင်ကိုဘာလို့အိမ်မော်ထီတက်ခံတာလဲခြံဝဝင်တာနဲ့မောင်းထုတ်လိုက်ပါလားတူကဲ့သို့အင်းကြီးချင်းများကမဆန်းတွေကိုပြောမှတေချာပါတယ်ကိုထွေးကိုရက်ွက်ထက်ကလူတွေကမနှင်းမျိုးကြောက်စီအောင်ယွင်းစီရလူတူဖြစ်တဘောထားကြပါတယ်ဟာဘယ်ဖြစ်မှာလဲကိုထွေးပြန်မာတော့ကျမယောက်ျားကိုရဲမြင့်ပြန်လာရင်မလွယ်ဘူးနော်ကိုရဲမြင့်ကကိုထွေးကိုစိတ်ဆိုးပြီးတော့အတော်သားဖြစ်နေတာတမီးယောက်ျားတွေစကားများရင်ဖြစ်ကြရင်မကောင်းဘူးကျမယောက်ျားခံရရင်ကိုထွေးကဥပဒေအရရေယူခံရမှာကိုထွေးခံရရင်ကျမယောက်ျားကထောင်ကြမှာအကူနဲ့လေယောက်ျားကိုဘာမှမဖြစ်စေချင်ဘူးပြန်မများချင်ဘူးတော့ကလည်းမရောက်ချင်ဘူးကိုရဲမြင့်အိမ်ပြန်မလာခင်ကိုထွေးပြန်မာတော့ကျမတောင်းပန်ပါလေအကူကျမစကားကိုနားမတော်ရင်တော့အရက်ထက်ကလူတွေကိုအကူညီတောင်းရတော့မှာပဲရထက်ကလူတွေကကိုထွေးကိုမုန်းနေကြတာနော်ကိုထွေးကခေါင်းကိုငုံချလိုက်ပါလေကိုထွေးပြန်မာတော့ကိုထွေးရဲ့ခေါင်းကပြန်ပြီးတော့မော်လာခဲ့တယ်မဆန်းတွေကကိုထွေးနဲ့တယောက်ကြားကိုရဲမြင့်တို့ညနေချင်းဆိုင်တွေ့ရင်ပြဿနာကြီးကျယ်တက်မှာကိုတည်နေပါတယ်ငါ့မှာနေစရာစားစရာမရှိလို့ပါညီမလေးရာကိုထွေးရဲ့တန်ကဝမ်းနေတန်ပါနေပါတယ်မဆန်းတွေကစေမေကောင်းဖြစ်သွားမိပြီမေဘာမှမတနိုင်ကိုထွေးကကျမတို့မိသားစုပေါ်မှာကောင်းခဲ့ရင်ကိုထွေးတို့နေစရာစားစရာဆိုတော့မခက်ရင်ပါဘူးအခုတော့ကိုထွေးကကျမတို့မိသားစုစိတ်ဆင်းရဲအောင်လှုပ်ထားတော့ကိုရဲမြင့်ကလုံးဝမကြင်နေဘူးအမေနဲ့ကိုအောင်ထူးကလည်းကိုထွေးကိုစိတ်နာနေတာကျမအင်ကိုကိုထွေးလာမှသိရင်ကျမကိုအပြစ်ပြောကြတော့မှာအခုကိုထွေးကျမတို့အိမ်လာတာကိုအင်းကြီးနေကကိုရဲမြင့်ကိုပြန်ပြောကြမှာပဲတခြားနေရာမှာသွားနေပါကိုရဲ့နော်မဇန်းတွေကကိုထွေးကိုလေးပြေးလေးနဲ့ပြောပါတယ်ကိုထွေးကတက်ပြင်းချတယ်ဟမ်ညီမလေးကငါတမင်းမစားရတာကြာပြီငါကဘယ်သူမှတမင်းမကြွေးကြဘူးအဝိဇ္ဇာကောင်းကောင်းလည်းမရှိပါဘူးကိုကိုတနာပါညီမလေးကမဇန်းတွေကခေါင်းကိုပညာခါရန်နေပါတယ်ကိုထွေးကကျမတို့ဘောမှာကောင်းခဲ့တာမဟုတ်ဘူးလက်မခံရဘူးပြန်မတော့ကိုထွေးရဲ့ကိုထွေးကခေါင်းကိုလက်နဲ့ကုပ်နေပါတယ်မဇန်းတွေကတော်ကြကိုရဲမြင့်ပြန်လာမကိုစိုးရိမ်နေမိတယ်ငါရဲမြင့်ကိုတောင်းပန်ပါမယ်ညီမလေးရာအိုးမဖြစ်နိုင်ပါဘူးကိုရဲမြင့်ကကိုထွေးရဲ့မျက်နှာကိုကြည့်ချင်တာမဟုတ်ဘူးကျမကိုတနာရင်ပြန်မတော့ကိုထွေးရဲ့နော်မဇန်းတွေကစိတ်မရှိတော့သဖြင့်အရှိဝင်းကတကယ်ရောက်ကိုကန်ရင်နဲ့ရက်နေပါလေကိုထွေးကမဇန်းတွေရဲ့မျက်နှာကိုမျက်နှာငယ်လေးနဲ့ကြည်နေပါလေကိုထွေးကျမစိတ်တူလာပြီနော်ပြန်တော့လို့ကိုထွေးကခေါင်းငှက်ဆိုင်ချလိုက်ရင်နဲ့အိမ်မောကစင်သွားပါလေအရက်ထဲကမိမတွေကမဇန်းတွေမိဘတို့ဖြင့်တည်တင်းလာမိကြတယ်မဇန်းတွေမွေးတဲ့ကလေးကိုကြည့်ပြီးတော့မျက်နှာမူရမြောင်းပြောင်းလဲသွားကြပါလေဆန်းွယ်မွေးတဲ့ကလေးကကိုထွေးနဲ့တူလိုက်တာအေးအရက်ထဲမှာတီတူပြောဆိုနေကြတဲ့စကားကိုမဆန်းွယ်ကြားရတော့ဝမ်းနေသွားမိတယ်ကလေးကမွေးကလေးကအလွင်ငိုတယ်ကိုရင်မြင့်ကတာဝူလေးရလာပြီမေမျက်နှာကမရွှင်မပြပါသူ့မေတော်တာရဲ့မျက်နှာကလည်းမရွှင်ပြပါဆန်းွယ်မွေးတဲ့ကလေးကကိုထွေးဝင်စားတာပဲဖြစ်မေကိုထွေးကဒေါ်တာတို့မိသားစုပေါ်ကောင်းကျိုးပေးခဲ့တာမဟုတ်ဘူးဒီဘဝမှာလေကောင်းကျိုးပေးမယ်မထင်ပါဘူးမဆန်းနဲ့မသိအောင်ဒေါက်တာကပြောတဲ့စကားတွေကနာမခံတာတာအချစ်မြေးနှစ်ဆိုပေမဲ့ဒေါက်တာကကိုထွေးကိုမုန်းတဲ့စိတ်ကြောင့်ချစ်လို့မရသလိုသူရဲ့သမီးမဆန်းနဲ့စိတ်မကောင်းဖြစ်မှာဆိုလို့တော့မြေးလေးကိုချစ်ဟန်ဆောင်ပြနေရခြင်းဖြစ်ပါတယ်ပေါင်းထွေးနင့်ကိုငါတို့လင်မယားကတော်ကခေါ်လာပြီးတော့ငွေထားလားနင်ကငါသားဆိုလည်းမမှားဘူးနင်ကိုကြွေးစရာပေးစရာရှိရင်လည်းပေးမှာပဲအေးပြောစရာရှိရင်လည်းပြောမှာပဲပြောပါတော်ကြီးရဲ့နင်ကရက်ကိုတော်တော်ကြိုက်တာပဲရက်တောင်ရင်သိမ့်မဲ့ကောင်ဘောင်ထွေးကတ
တူရဲ့တော်ကြီးတော်တာကိုနှိပ်ပြီးရင်နဲ့တခါခါနဲ့ရီမော်နေပါလေ။ဝါရုံကလာ30မြို့မကြီးကုန်းလမ်းမှာရှိတဲ့ဆွန်လောင်တင်ကအင်္ဂါနေ့မနက်တိုင်းတမျိုးလုံးမှာရှိတဲ့တန်ဃာတော်များကိုပြစ်ဖိတ်ပြီးတော့ဆွန်လောင်ပါလေ။မောက်ထွေကစွကြယုံကိုတညလုံးသွားနေပြီးတော့ဇွဟင်းချက်သူများကိုကုညီတက်ပါလေ။မနက်မိုးလင်းတော့မှပြန်လာတတဲ့။ငင်ကငါသားနှစ်ယောက်တည်းဆိုင်ရင်တော်တယ်လို့ပြောရမယ်။ငါသားနှစ်ယောက်ကဖေးရိုက်နေဖို့ပဲတည်တယ်ကုသမယူတတ်ဘူးကျွန်တော်ကိုဆရာဝိုင်းကစွန့်ပတ်ကြတဲ့ညတိုင်းမှာစွန့်ချက်ရုံမှာနေပြီးတော့ကုညီလောက်ကန်ပေးရမယ်လို့ပြောထားတယ်ခုဆိုဟင်းနေပါလေချက်တက်နေပြီအိမ်မှာလူရှိရင်ကျွန်တော်ချက်မယ်ဒေါ်ဇန်းမောင်ထွေးရအရမူးပြီးလဲနေမယ်သူပါများဒေါ်ကြီးကကျွန်တော်ကိုအထင်သေးနေပြန်ပြီကဲတော်ပါပြီရှင်ရော့ရော့ရဖို့ဒေါ်တာကမောင်ထွေးကိုတဆဲထုတ်ပေးတယ်။မောင်ထွေးကဝမ်းသာအောင်ရနဲ့အိမ်မောကပြင်ဆင်တော်ပါလေ။ဟဲ့မောင်ထွေးဘယ်တော့။ဟာတော်ကြီးကလည်းတည့်ရသားနဲ့မဆန်းတွေကမနက်အေယာနူရနဲ့မျက်နှာသိဖီလိန်ပြင်ဆင်ပြီးတော့မနက်9နာရီထိုးရင်30မြို့ဇေလန်းမောင်ဖွင့်ထားသောလက်ဖိတ်ဆိုင်ကိုတွာရပါလေ။အောက်ထမတကားကိုတော့ခတ်ထားခဲ့တယ်။တောင်ငွေအောင်ထူမောင်ထွေးတို့ကမနက်စင်တိုင်းလုံးမအိယာကထားလိရှိကြပါတယ်။မဆန်းတွေကလပိုက်ဆိုင်ပေါင်းမနက်၈နာရီထိကုညီလောက်ကင်ပေးပြီးတော့မှဟင်းချက်စရာတန်းကားလေးဝယ်ယူပြီးတော့အိမ်ပြန်နေ။အမေ၊တမီးအိမ်ပြန်ပြီးတော့ချက်ပြုတ်တော့မေ။မဆန်းတွေကသူ့မိစီမဇေဘူတောင်းနေ။တောင်းကောင်ဟင်းချင်းဟင်းရွက်တွေကိုဝယ်ပြီးတော့အိမ်ကိုပြန်လာခဲ့တယ်။ဟမ်။မဆန်းတွေကအရှိတကားကိုတော့ဖွင့်ရင်လည်းအောက်ထပ်ဖျားခန်းကျမ်းပြပေါ်မှာအနိစမများကိုတွေ့ရသဖြင့်အံ့ဩသွားမိတယ်။အပေါ်မှာလမ်းလျှောက်နေတာဘယ်သူလဲ။ငါပါညီမလေး။ကိုထွေးရဲ့ဖြီးပေးတံကိုကြားလိုက်ရပါတယ်။အပေါ်ထက်ကနေအောက်ထပ်ကျမ်းပြပေါ်ကိုအနိစက်တွေကြာနေတာဘာတွေလဲကိုထွေး။ငါအနာထိခိုက်ပြီးတော့သွေးတွေထွက်ကြတာ။မဆန်းနဲ့ကမိဖို့ကြောင့်လည်းကိုဝင်သွားပြီးတော့ထမင်းချက်ပြုံနေပါတယ်။ကိုထွေးကအောက်ထက်ကျမ်းပြပေါ်မှာအနီစံများကိုတုတ်ပြီးတော့အိမ်ပေါ်ထက်ကိုပြန်တက်သွားပါလိမ့်။မဆန်းကသူ့မိနဲ့သူ့စားရံအတွက်ထမင်းညိုင်ထည့်တယ်။ကိုထွေးကျမစိုင်းသွားတော့မယ်။အေးအေးညီမလေး။အကိုပြင်သွားရင်တကားကိုတော့ခက်ပြီးတော့တော့ကိုစိုင်းလာပြီတော့။အေးပါဟ။မဆန်းကနေ့လယ်မောင်သူ့မိကိုနားယူခံပြီးတော့စိုင်းထိုင်ပြီးပါလိမ့်။ညနေ3နာရီထိုးတော့အိမ်ကိုပြန်လာခဲ့တယ်။နေအင်းရဲ့အောက်ထက်ဖျားကန်ကျမ်းပြမမောင်အနိစက်တွေကမြင်မကောင်းပါအိမ်တကားကပိတ်ထားတယ်အိမ်ထဲမှာဘာလို့ရှိလဲတကားဖွင့်ပါဦးအိမ်ထဲမှာပြန်ထူးတံကိုမကြရပါမဆန်တွေကချင်းရင်အိမ်မှာကိုလေးထွန်းရှိရကိုထွက်လာခဲ့တယ်အကိုလေးထွန်းကျမဆိုင်မှာသွားနေတော့အိမ်ထဲကဘာလို့တံကြားမိလဲမဆန်တွေကမေးပါတယ်အိမ်ပေါ်ထဲမှာဘာလို့ရှိတယ်လဲတော့မသိဘူးလူသန်းတော့ကြားရတယ်ဟာအိမ်ရှိတကားကိုအတွင်းကနေပိတ်ထားတာခေါ်တော့လေပြန်ထူးတယ်မကြားရဘူးဖေယကန်ကြမ်းမြေပေါ်မှာလေအနေကြီးတွေကရွှဲနေတာပဲဟမ်ဘာကြီးတွေမလို့ဒီလောက်ရွှဲနေရတာတော့မသိဘူးအကိုလေးထွန်းရဲ့မနက်ကတော့အကိုထွေးကသူ့အနာကစီကြတဲ့သွေးတွေလို့ပြောတာပဲဟာမဟုတ်သေးပါဘူးအနာကထွက်တဲ့သွေးကဒီလောက်များမလားဟာကိုလေးထွန်းကလိုက်ကြည့်ပြီးတော့တူဝီကစဉ်းစားနေပါလေ။နင်တို့အိမ်ပေါ်ထက်မှာသံစုံတစ်ခုဖြစ်နေတာတော့သိကြပြီဟ။အိမ်တကားပိတ်ထားတာမယူသားဘူး။ကိုလေးထွန်းကအိမ်ပေါ်ထက်ကိုနှာဆွနေပါလေ။အိမ်ရဲ့ပေါ်ထက်မှာအနိစက်များကဖျားကန်ကျမ်းမြေမကိုတဆက်ချင်းကြာနေသေးပါ။အိမ်ပေါ်ထက်အခန်းထဲမှာလမ်းလျှောက်နေတဲ့ကြားရတယ်။ဘလို့လုပ်မလဲ။အိမ်ပေါ်ထက်ကဘာတူလဲ။လမ်းလျှောက်တန်းကရက်တော်ပါလေအိမ်ပေါ်ထဲမှာဘာတူလဲလို့ငါမောင်ထွေးပါဟင်ကိုထွေးတကားလာဖွင့်ပေးအောင်လေနင်တို့မလာကြနဲ့သွားသွားသွားဘာဖြစ်လို့လဲကိုထွေးရဲ့မမင်းနဲ့ငါဒေါသဖြစ်နေတာဖေယကန်ကျမ်းမြေမော်ကိုကြာနေတာသွေးတွေဟာအပေါ်ထဲမှာတခုခုဖြစ်နေတာတော့သိကြတယ်မောင်ထွေးတကားဖွင့်မပေးကြမယူသားဘူးကိုထွေးအပေါ်ထဲမှာကိုထွေးတယောက်ထဲလာလို့မင်းကိုတောင်းငွေလည်းရှိတယ်ငါကိုတောင်းငွေကအဲ့ဒီတော့မလားဟုတ်တယ်အဲ့ပြောနေတာဘယ်တော့မှမနိုးတော့ဘူး
ပါစကားတွေပြောနေရလေမောင်တွေပြောတဲ့စကားကဒိဗယ်ရှိတယ်တောင်းငွေအိနေတာမလို့တော့ဆိုတာဒေနေပြီလို့ပြောတာဖះကန်ကကြမ်းမြေမောင်ကတွေးတယ်ကြာနေပုံထောက်တော့တောင်းငွေကိုမောင်တွေးကတက်လိုက်ပြီလားမသိပါဘူးအမှန်ပေါ့ဗျာကျုပ်ကိုလူကြားထဲမှာရှက်ခွဲလို့တန်းခတ်လိုက်တာအိုးငါပြောတာမှန်နေပြီဆန်တွေနေမေကိုပြောပြပြီးတော့ရေစကန်ကိုကြောင်းကြမှာဖြစ်ပေ ကိုလေးထွန်းနဲ့မဆန်းတွေကလပိတ်ဆိုင်ကိုထွက်လာခဲ့ပါတယ်အဲ့ဒီချိန်မှာဒေါတာကလပိတ်ဆိုင်ရဲ့ငွေသိန်းကောင်းတော်မှာထိုင်နေပါတယ်ဇီလန့်ဘက်ကိုကြည့်နေပါတယ်သူရဲ့သားကြီးတောင်းဝင်းကသူ့ဘက်ကိုပြန်သွားတော့ကိုဒေါတာမြင်တွေ့လိုက်ရပါတယ်ဟွန်းအခုမှအသူပါဖေဝင်ကထလာပြီအိမ်ပြန်ရေချိုးတာထင်တယ်သူ့ဘက်ကရမတော့ဖေမရသူတို့ညီကိုနှစ်ယောက်ကြတော့မှဟွန်းကိုလေးထွန်းနဲ့မဆန်းတ
Ningo jinnya lemah dua dia lah. Ami, mana dia ni ale? Ningo dongwe imian wala, ami mienai lo. Aku mah aduwa pewayang thala la temare. Macam ni ka, tu migo tidu pio pialai de. Hah, piayi duka wabe. Kali tu inga, jezakan ku dua jauh bijo jauh jauh wale. Toda ni macam ni juga siang wengku kola ke de. Hei ka, mantui. Aku singa jang. Siapa yang piano? Apa lu piano malay gua? Mee ibu dah mabah pi ni aro. Tahu ni gua dah bijak lansiau ni dah. Ah, mee balu kulo lu aro orang gua. Cina gua siapa kulo lu dia? Igu jinie be gua mee no mabi. Sekarang mu ukem mana apa gua? Todai ingu jauh la jawari. Mantu ibu dah malas siapa yang? Hode gua kemo. Di kong tuju di dalam pi ni dah. Mantui kalau dah terma pun lebih, tiga orang pasti naik mampir mah. Mantui ko jono cuba jiba umai. Siapa umai ngah? Insi cawa mah, ibu dah ko lanjut balik. Mantui ngah, ibu dah mah, insi minaza, pilihan bawa ko pun bijo, aji ne sungguh balik. Mantui ngah, pilihan bawa danaing ko lanjut sungguh entari. Mantui, me ini tu pun kahai bah, deh. Siapa umai? Biarlah. Jono belok mah paham kamu, mah hot dah ngah depan ya, jadi we belok dah, belok mah belok malu bau, sekarang mu ukem mau nukai yang lebih gua, paham kamu ya, dekat nama, kamu mah wanita ngah depan ya, main dekat mah bibi, tapi mah wanita gua, sekarang mu ukem mau nukai gua, in outer dekat gua pihak si belok, in outer gua wenai balik, belok in border gua dek, in border mah dekat gua aduh mah pihari. Jenong jama canggih lo, kini mama di sini de, tangguh ye, lawne, temaji ku tempi lo, langsung ni de, mantui ku tui de awalin. Mantui, main panca ni ba, ngaruh kami masih ni de, main gosang amni cebi be, senja ba. Sekamu uke munga, adam waji ni piala de, siya uwinga, imbo de ku telaga de, mantui ka, langsung ini, tohaha, imbo ni awalin. Tapi, Mantui, mimi masih cuma macam zaman ni gua. Mantui, apa ni si dua bina? Sekarang mu ukir muka dari bivari. Telur sabu tu je juga. Mimi tangguh bawa roda pin lah. Mimi belau besusu, dikan kulit ada. Mimi jiru roda ni. Mimi ni mah seni ruh mimi nak gua. Tahu-tahu dia nak bawa gua. Aku lah. Mimi jiru roda ga tu dah jadi semua lo. Belau doga yang ni mula sura. Min tadi macam ibu lah, kuah. Akhirnya mah, langsung dah ia dua hari. Mantui, selimi ni si dua bina. Tapi ni bagian orang min senja. Cakap ni, ini kah pun lah hari. Mantui kah, lantas aku, sekarang mu ukem mau esok senjang beli hari. Sekarang mu ukem mau ngah, mantui kah, letih kelai deh. Mantui ye, ni ngaruh mida tu bawa, ye salai dah. Igu jen terlalu lip jodoh ni, tapi ada lah he. Sekarang mu ye, tiga mu mian kau dua baru, tiga mu jenaka mu jijin abu, tiga mu jenaka mu jijin abu. Toda ga, guni ini mah biawari. Kutu ye, kuji bawa malu ya lagi dah. Masa ni ga, kutu ye mianaku suja saji ini biawari. Kutu ga, kau ngu agung ngau thawari. Mianu ni mah mian ini mian,
babi mogu senja labi. Ese chansi yo bimba ma la yao jishu ne du miyane bina ni ware. Sagamu uke ma ma kutwe gu ko saan dwa ge ware. Masanwe ga eibyo ni de dali yetu nangu ji ne adwiri ga kala duku zi gu yao shi dwa ge jim pide. Kutwe ga kutangwe gu tamu dwe taungdan se ne ja dwa ge de. Ajinyo ne ma tabido sumai di pi jitan di tabido kanya de. Tunggal itu siaga unibawi. Tertaruh muda itu kau tuh jemimi, madu iya lah bang. Adi macam ni aku, lain lain nusa biro, lebaran itu, sibuk kong sura, muiya zari aku, pian lagi bari. Jauh puno jama, kabiya lawi ne, mai bi aku, nunda jaga, tiha atu bari. Jauh pian yang biro, kau lundu ari lu, masanui, tadin jaya bari. Kau tuh bago, sihaga mau ni bimi, semegang pia biani. Jadi nampaknya abu itu do, abu apa itu do dago, apa alam mukawa, toji lu kore, tu ye megoro, nyamali lu kore, tu ye pe, ku ye mego, yau pa lu kawari. Jadi nampaknya ini abu dago, kau dua lu maya bang, ku dongwe tak kaya de, ikan gumi nane, ohi bijo guyu bari. Hubuaga tu siya ubaya jango, majakana pianbiu de bari. Jadi nampaknya. Kutu wanda di ma, miyong lo miya lo bang, alo lakan ya wa lo re. Yadu naong sa shenin da yue ma, sida te gu wanda re. Jani ti, miwa miya tango, piyama la lo bang. Da shi tinja shi di la, peni ya bedi da, yong ni de su da gu, song zan lo miya lo bang. Miwa li ga do, ne zene miya, miyong ni ze bang. Sa ye du, ok, se wanda we, dede yin bo, lo wanda piyama za lang ngong ni gu, Pami Hora channel ini kan ini insaf begera apa bari, asal di layar abin nasiingere, jenoye mesuriku atu bece jude mari, sapa wadana babi me, sapa budu ache me binai, lu mari jenoye mesuri dua, Pami Hora channel ini kan ini tujuan sange, lewa sange, dari ibu peraloga kamiya, ye madam mungkin pihah mazalan ngomnya sago, ni zaman biya siapa ibu ma, papiya insaf ini babi kamiya.